ပတ်သက်ရင်ကျွန်တော်တို့ဘလိုမျိုးလေးတွေကြုံတွေ့လာနိုင်လဲပေါ့ကိုဒီဘက်ကဘလိုမျိုးလေးပြင်ဆင်ထားတင်လဲဆိုတော့ title လေးနဲ့တစ်ခုလောက်လေးဆရာလုတ်ပေးနိုင်တယ်ဆိုရင်အလုတ်ပေးစေချင်ပါတယ်ဆရာဆရာကျွန်တော်ကိုလေဟိုဟုတ်ကဲ့ပါဆရာကနေပြီးတော့ဆရာမဖုန်းလေးကျွန်တော်ပို့ထားပေးပါနော်ဟုတ်ကဲ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ဆရာမနော်ကျွန်တော်ပို့ထားပေးပါနော်ရပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီကောင်းဆရာတအားမကတ်ခဲ့ပါဘူးဆရာမရေနော်ဟုတ်ကဲ့ပါခဲ့ပါဦးအခုပဲကျွန်တော်ဆွေးနွေးလို့ရပါတယ်နော်ဆွေးနွေးလို့ရပါတယ်အခုဆွေးနွေးခဲ့ပါဆရာဟုတ်ဆွေးနွေးခြင်းညလားဟုတ်ဘာတော့ဆရာ use နဲ့ first to use နှစ်ခုမှာ declaration နဲ့ use နဲ့တိုက်လာတဲ့အခြေအနေမျိုးတို့ဒါမျိုးလေးတွေပေါ့ဒါကြုံလာနိုင်တဲ့အကြောင်းအရာလေးတွေပေါ့နော်ဆိုတော့ net ပဲမတူတဲ့နေရာမှာ date သွားတူနေတာတို့ပေါ့ဒါမျိုးဆိုရင်ကျွန်တော်တို့ဘက်ကဘာတွေကြုံတွေ့လာနိုင်လဲပေါ့ဘာတွေကျင်းစင်ထားရနိုင်လဲပေါ့နော်ဆရာဆရာနဲ့ပြောနေတာခေါင်းထဲဝင်လာတဲ့အကြောင်းအရာတခုအာတင်ပြရတာပါဆရာဟုတ်ကဲ့ပါဆရာမဒီဟာကတကယ်တမ်းပြောရင်အင်မတန်အရေးကြီးတဲ့အချက်ပါပဲဆရာမဟုတ်ကဲ့ပါဆရာအင်မတန်အရေးကြီးတဲ့အချက်ပါပဲเนาะဟိုဒါကြောင့်မလို့ဟိုဒီဟာကဟိုနောက်နေ့ကျွန်တော်ချိန်လိုက်ရင်ဒီမှာရှိနေတဲ့လူတွေကစုံညင်ရင်မှစုံတော့မယ်ဆရာမရေဟုတ်ကဲ့ဟုတ်ကဲ့ပါဆရာဒီမှာရှိနေတဲ့လူတွေကိုကျွန်တော်ကစုံလုံးလေးမှာရှိတဲ့လူတွေကိုကျွန်တော်ပြောပြလိုက်ချင်တာပေါ့เนาะနောက်ပြီးဒီနေ့မှာဖတ်မေးတော့လေဒါ rabbit rabbit ပေါ့ဆရာမရေဒါကတော့ဟုတ်ကဲ့ဒီ group လေးမှာမပြောခင်ကျွန်တော် train map knowledge ဆိုတဲ့ group လေးမှာကျွန်တော်ဒါနဲ့ပတ်သက်လို့မေးချင်ရမေးပြောချင်ရပြောလေးဟာလူ၄၅လောက်နဲ့ပြောကြည့်တော့ကျွန်တော်ဟောလူအဲ့ဒီမှာလူ200လောက်ရှိပါတယ်ဟိုကျွန်တော်ကတ်ပြီးပြောတော့ညီတဲ့လူတွေတက်လာတယ်ပေါ့နော်ဒါပေမဲ့တက်လာတဲ့လူတွေကလည်းဟိုတော်တော်များများတော့စိုးစိုးကပြောပြသလိုအတင်းတင်းတော့တော်တော်လေးလာပြီးကြပါပြီနော်ဟိုဖိမတ်ဟာဘာလဲဆိုတော့နောက်ထပ်တော့ရှင်းပြစရာလူမဟုတ်တော့ဘူးပေါ့နော်ဆရာမပြောတဲ့မေးခွန်းကတော့အလေလက်ခတ်တဲ့မေးခွန်းပါဆရာမတအားခတ်တဲ့မေးခွန်းမဟုတ်သေးပါဘူးအလေလက်ခတ်တဲ့မေးခွန်းပါဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဆိုလို့ရှိရင်ဟိုဆရာမဒီဟာကို issue လေးတစ်ခုထုတ်ပေးပါလားကျွန်တော်တို့အဲ့ဒီမှာ issue 6ခု9ခုလောက်ရှိတယ်တစ်ခုလေးထုတ်ပေးပါလားကျွန်တော်ဝိုင်းဆွေးနွေးပေးလိုက်မယ်လေအာဟုတ်ကဲ့ဆရာအာပထမတစ်ခုပါဆရာရဲ့အမ်ထားပါတော့ तू ကဒီ map တစ်ခုပေါ့နော်အမ်ကျွန်တော်လို့ပြောရမလဲအမတ် A ပဲထားလိုက်ပါဆရာ Mac A ဆိုတဲ့နာမည်လေးကိုတယောက်ကဒီ star ပုံစံလေးနဲ့ create လုပ်ထားတယ်ပေါ့နော်နောက်တစ်ခါတော့အဲ့ Mac A ကိုပဲ star နေရာမှာသူတို့ cycle လေးနဲ့ create လုပ်ထားတယ်နောက်သူတို့ထုတ်တဲ့ product ဒီတစ်ခုနဲ့တယောက်ကအာဒီဟာပေါ့အဲစားတောက်ပုံထဲမှာဥပမာသူက C တို့ဘာလို့ထုတ်လိုက်တယ်ပေါ့နော်အဲနောက်တစ်ယောက်ကကြတော့အာဒီ ready remake စတော့ပုံလေးတွေပေါ့နော်အဲမျိုးလေးတွေထုတ်လိုက်တယ်ဆိုတဲ့ဟာမျိုးလေးရှိလာတယ်အဲ့တော့ဒီ map ဒီကျွန်တော်တို့ကြည့်လိုက် A လို့ပဲလူတိုင်းဒီခေါ်တယ် product ဒီလည်း similar ဖြစ်နေတယ်ပေါ့နော် identical တော့ဖြစ်မျိုးသို့ပေမဲ့ similar ဖြစ်နေတယ်ဆိုတော့အဲသူတို့နှစ်ယောက်ကလည်းတကယ်တမ်းတော့အဲဥပ္ပူကထုတ်တဲ့ဟာက C ဖြစ်နေတယ်ဥနေရထုတ်တာဒီအဲ ready ဟို remake စတော့ပုံလေးဖြစ်နေတယ်သူတို့ဥဒီလည်းအပြောင်းအလဲကြည့်ပြီးတော့ထုတ်တာမဟုတ်ဘူးဒီ map ကြီးနေရဆိုတာတယောက်ကရန်ကုန်မှာထုတ်တယ်တယောက်ကမန္တလေးမှာထုတ်နေရတယ်။တိပြီးတော့ထုတ်တာမဟုတ်တော့ညာလေ IPD မှာသွားတင်တဲ့အချိန်မှာအဲဒီမျှော်လောက်တင်ထားတယ် publication လုပ်လိုက်တဲ့အချိန်ကျမှသူကအသတိထားနေသွားတယ်ပေါ့နော်ကိုတိုင်းတော်လည်းကောင်းဒီ representative ကရောသတိထားနေသွားတဲ့အချိန်မှာ opposition တက်လာတာမျိုးဖြစ်လာမယ်ပေါ့နော်ဆရာဆိုတော့အဲ့လိုအခြေအနေမျိုးမှာ right ကဘယ်လိုဖြစ်သွားနိုင်ကြလဲပေါ့ trimmer right ကဘယ်လိုဖြစ်သွားနိုင်လဲပေါ့နော်ဆရာဘာလို့ဆိုအရင်ကတော့ first to use ခဲ့ဆိုဆရာမေးခွန်းကောင်းပါတယ်ဆရာမနော်ဟုတ်ကဲ့ကောင်းပါတယ်ဒီမေးခွန်းကမေးလဲမေးတင်တယ်ဖြေလဲဖြေလို့ကောင်းတဲ့မေးခွန်းပါပဲနော်ဒီမေးခွန်းဟုတ်ကဲ့ပါဟိုဒီမေးခွန်းကနည်းနည်းဘယ်ကြမှာပေါ်လာတော့မလဲဆိုတော့ကျွန်တော်တို့က opposition stage ရောက်မှာပေါ်လာမှာပေါ့ဆရာရယ်ဟုတ်ကဲ့ပါဆရာဆွေးနွေးချင်တာ opposition state ကိုမရောက်ခင်ပေါ့နော် notification ကြမဲ့ဟာတွေကိုဆွေးနွေးချင်နေတာပေါ့နော်ရရင် notification ကြခင်မှာခု opposition ကိစ္စမှာပဲကျွန်တော်အဆက်ပြောပြပါမယ်နော်ဆရာမအဲ့ဒါကိုကျွန်တော်ဥရောပဘက်မှာဟုတ်ကဲ့ပါဆရာ likelihood of confusion လို့ပြောတယ်ဆရာမနော်ဟုတ်ကဲ့ပါဆရာဟုတ်ဒါဥရောပမှာပြောတဲ့ဥရောပဘက်ကသုံးတဲ့စကားလုံးပေါ့နော်ဆရာမနော်နော်ဟုတ်ကဲ့တကယ်တမ်းပြောရင်အဲ့ဒီမှာရှိနေပညာပဲနော်ဟုတ်ကဲ့ပါကျွန်တော်တို့ဒီမှာဒီလိုအလားတူ issue မျိုးပေါ့နော်ကျွန်တော်ဆရာမတို့တော့မှတ်မိမိလိုက်မလားမမိလိုက်လားမသိဘူးထိမှန်ဥတွေပေါ်တဲ့အခါကျတော့ကျွန်တော်တို့လေလူတွေဖုံးဆက်တာဆရာမရေကျွန်တော်နှစ်ရက်တိတိမနာမနေဖြေရတယ်မြန်မာပြည်မှာလည်းသို့တော်ပြောဆိုကျွန်တော်လုပ်တဲ့လူက၄-၅၀ယောက်ပဲရှိတယ်လीเนา
နော်အဲ့ဟဒုတ်ါပကျါွန်တတော်ယ်ဒီလူတွေမေးမေးတော့ကျွန်တော်နောက်ဆုံးတော့ကျွန်တော်ဗါစင်းသားလိုက်တယ်ဆိုတော့ရန်ကုန်မှာကတော့ကျွန်တော်လိုဖြည့်ပေးနိုင်တဲ့လူ50-60ယောက်လောက်ရှိတယ်တဒနာမရှိဘူးဒါဟပုေတ်မတဲ့ယ်မန္တလေးပဲသွားကြည့်တော့ကျွန်တော်တရားမှမမြင်ဘူးအဲ့လိုပဲကျန်တဲ့နေရာကြီးသွားကြည့်တော့မမြင်တော့ကျွန်တော်ကဘာလုပ်ခဲ့လဲဟိဆိုတော့ပထမအဦးဆုံးမန္တလေးဘက်ကနေဘက်ကလူတွေကိုကျွန်တော်ဇွန်ကနေပြီးတော့ထိမ့်မှတ်အကြောင်းကျွန်တော်သင်ဟွာပေါ့ဇွန်ကနေပြီးတော့ကျွန်တော်ထိမ့်မှတ်အကြောင်းကိုကျွန်တော်သင်ဟွာပေါ့ရှင်းပြပြပေးတာပေါ့နော်ဟုတ်နကဲ့ော်ပါဆရအာဲ့ဒါမန္တလေးရန်ကုန်ကရန်ကုန်ရောမန္တလေးရောတနိုင်ငံလုံးမှာကျွန်တော်လူ850ကိုဇွန်ကနေပြီးတော့ကျွန်တော်ဟောပေါ့12ကြိမ်ခွဲပြီးတော့ကျွန်တော်သင်ပြခဲ့ပြီးပါတယ်ရှင်းလင်းခဲ့ပြခဲ့ပြီးပါတယ်เนาะဟုတ်ဒကါဲ့ပါဆရကာလုပ်ခဲ့တာကိုပြောတာတဲ့ပေါ့เนาะအဲ့ဒီခါမှာကျွန်တော်ကအထက်ပမာပြီးပေါ့เนาะဒီလုပ်ငန်းရှင်တွေနဲ့ပတ်သက်လို့ကျွန်တော်ပြောရတယ်เนาะအထက်ပမာပြီးမှာဒီလုပ်ငန်းရှင်တွေကစုပြီးတော့ကျွန်တော်တို့တပွဲပြောပေးပါဥပမာဟိုဘယ်ကဆက်ဆက်သွားလဲဆိုတော့ကျွန်တော်ဆီမှာတယောက်ကကျွန်တော်အခုညတောင်းတော့တိုင်းရင်းစေးမှာကျွန်တော်ကသူတို့တွေပြောပေးပါဆိုတော့သူတို့ပြောပေးတယ်အဲ့မှာတိုင်းရင်းစေးရတယ်ကျွန်တော်တို့ဇုံးကလူတရာပဲရတယ်ဆီမှာရယ်เนาะနောက်ကတစ်ခါပြောပေးပါဦးဆိုတော့ကျွန်တော်အဲ့လိုပြောပေးရင်ပြောပေးရင်လည်းကျွန်တော်တို့အထက်ပမာပြီပဲပေါ့เนาะအဲ့ဒါဆွေးနွေးကြရင်လည်းအဲ့မှာဟွာရှိတယ် SME ဘက်ကလားမသိဘူး question တခုထုတ်တယ် question ကဆီမှာရယ် question ပဲနော်ဟုတ်ကဲ့ပါ question ဆီမှာရယ် question ဆီမှာ question နဲ့တော်တော်နီးတယ်ပေါ့နော်သူကပါတယ်ဟိဆိုတော့စံသက်ပေါ်ဆီမှာရယ်နော်စံသက်တွေကဗမာပြည်လိုအများကြီးပဲဒီဆီမှာရယ်ထောင်ထဲကြီးကြီးတယ်မလားနော်စံသက်နာမည်တွေရှိတယ်စံသက်နာမည်တွေထဲမှာသူကဘာလုပ်လိုက်လဲဟိဆိုတော့နော်စံသက်နာမည်တွေထဲမှာဥပမာအားဖြင့်ဟောပေါ့အောင်မြင်ဆိုတဲ့စံသက်မျိုးဗမာနာမည်လှတဲ့နာမည်တွေပေါ့နော်အဲ့ဒါ तू ကအဲ့မှာသူရိသနာလောက်ထားတဲ့ဒီဟိုဟာပေါ့နော်ဌာနဌာနဆိုင်တခုကတက်လာတယ်တက်လာရင်လည်းကျွန်တော်မေးတယ်ကျွန်တော်အထက်ပမာပြီးမှာတဲ့အဲ့ဒီစံဆက်ကတဲ့1290နာမည်တူနေရဆရာရဲ့တဲ့သူတို့ရဲ့စံအိတ်တွေပေါ်မှာလည်းရိုက်တဲ့နာမည်တွေတူနေတယ်တဲ့ဘယ်လိုလုပ်ရမလဲတဲ့ဟုတ်ကဲ့နော်မင်းဟုတ်ကဲ့ဗမာတပြည်လုံးတဲ့အဲ့ဆက်အဲ့လိုမျိုးတူနေတာ900ကျော်ရှိတယ်တဲ့ကဲဆရာမဘယ်လိုရှင်းမလဲဆရာမပြောတယ်ကျွန်တော်ကစာလိုက်တင် online ပေါ်မှာကျွန်တော်စာတင်ရင်တဲ့လူမျိုးပေါင်းစုံဘာသာပေါင်းစုံဟုတ်ကဲ့ဆရာပေါင်းစုံမျိုးကိုကျွန်တော်ဆွေးနွေးတော့ကျွန်တော်အရင်တော့မသိမတွေ့ကြုံခဲ့ရတဲ့ဘဟုသုတတွေကျွန်တော်အများကြီးရတယ်လေဟုတ်ကဲ့သူတို့ကစာအိတ်မှာဆင်မရဲ့ဒီဆိုင်နံပါတ်ပဲပြတယ်ဒါပေမဲ့လူတွေကတော့ဒါဘယ်ဆက်ကလာလဲဆိုတော့သိပြီးခွဲကြတယ်ဆင်မရဲ့ဒီပြဿနာတစ်ခုရှိတယ်နောက်ပြဿနာတိုင်းစေးတွေမှာရှိတယ်နော်အဖိုးဘွားလက်ထက်ကလုပ်ခဲ့ဟိုဒီစေးတွေကကြံတဲ့လူတွေအကုန်လုံးသုံးတယ်အဲ့ဒါဘယ်သူပိုင်ရမလဲဆိုတဲ့ဟာကြီးဟုတ်ဆရာဟိုဆရာခိုးဆိုရင်ဆရာသားထုတ်တာနဲ့သမီးထုတ်တာနဲ့မှာဆရာခိုးတမဲ့သူကဓာတ်ဥကကြီးအများကြီးဆရာမကြီးအရှူတွေကအများကြီးဟုတ်ကဲ့ဆရာနော်ဟုတ်ကဲ့အရှူတွေကအများကြီးဆိုတော့ဒီမှာဟိုတရဆိုရင်ဟိုကျွန်တော်ကသူရိသနာဝါသနာပါတော့ထိတ်မှန်ကောင်းကြီးရဲ့ကြောင်ညာပေါင်းကျွန်တော်33,900ကျော် research လုပ်ခဲ့တယ်ဟုတ်ကဲ့ကျွန်တော် research အရာတချို့ brand တွေက6ယောက်တူနေတယ်ဟုတ်ကဲ့ဆရာအားလုံး registration လုပ်ထားတာတွေက web profile မှာသွားပြီးတော့သာတင်ရမယ်ဟေ့ဆိုရင်အားရတွေအားလုံးကဘာဖြစ်မလဲအချင်းချင်းကိုယ်စိတ်ပဲဖြစ်ကြတာပါဆရာမဖြစ်ပါဆရာနော်မှန်ပါတယ်ဒီအယူတွေအများကြီးနော်ဒီအယူတွေအများကြီးပဲနော်ဆိုတော့ဒါတွေဘာတွေနဲ့ proof လုပ်မလဲနော်နောက်တစ်ခုကဆရာမကုန်မတ်စိတ် new တွေပုံမှန်48နဲ့49ဆရာမတွဲဖက်ဘူးလားဟုတ်ဆရာတစ်ချက်ပြန် check လိုက်ပါမယ်ဆရာအလွတ်တော့ဥဝင်လင်းပြောရင်တော့မရသေးပါဘူးဆရာကဲ new ပဲ49နဲ့48မှာဘာကွာလဲဒီကဟုတ်နားလေးပါဆရာ။တင်ဆိုအောင်ဆရာမလည်းစာရီတင်တယ်ဆိုတော့ဟိုပြောကြည့်ပါဦးဆရာမ49 48နဲ့49ဘာကွာအမှုရှိလဲအဓိက။ဟုတ်တစ်ချက်ဆက်လိုက်ပါဦးမယ်။ဆရာမတို့စာဖတ်ရင်နှလုံးသားနဲ့ဖတ်။အရေးကြီးတဲ့ပိုက်ဆိုနှလုံးသားထဲမှာတစ်ခါတည်းမှတ်လိုက်။ဟုတ်ဆရာမတို့တင်ဆောင်အောင်ပါမပြေတော့ဘူး
เสียต้องมันเนี่ยเราเฉยไปเสียเปลี่ยนเสร็จไรฟ้าเดี๋ยวไปเสียมาดูโรชินโอ้พระเลยไปเสียมาอารมณ์จะต้องโอเคมั้ยฉันว่าดีมาดูเนี่ยจ้าตุ่ยเลยเสียไอ้ดิซาตลอดหนีนายสูบุรุษป่าเลยเสียคอนฟลิกต์ดูเนี่ยว่ะหนีนายเลยเสียลีดกูเนี่ยบากว่าเลย ที่เอ๋ฉันว่าไอ้เมโกเมย์ฉันว่าลีดเอชเนี่ยลีดกูเนี่ยยังกวนมึงกวนฉันว่าไม่รู้มั้งขนาดเลยย่าย่าฉันว่าสักครั้งเชื่อไหมโอเคว่า